ဖြစ်နေရသေးလားအခုနေမကောင်းဖြစ်နေတယ်ဟုတ်တယ်စိုက်မယ်啊ကိုရဲ့လေတော်တော်လေးကိုနေမကောင်းဖြစ်နေတာဟာဟုတ်အဲ့ဒါနေလိုက်ကြည့်လိုက်ပါလားဟာနော်ဟိုငါစိုက်မယ်啊လေကိုရဲ့啊လေအခုလိုနေမကောင်းဖြစ်နေရအောင်မျိုးစိတ်ကိုတင်းထားပါနဲ့ဟာနေလိုက်ကြည့်လိုက်ပါဟာနော် ပြီးတော့မှမင်းစိတ်ထဲကအဆိုင်ခဲဖြစ်နေရတယ်ကိုတန်းရှင်းပြလိုက်ပေါ့ဟာနော်မဟုတ်လို့ဟုတ်တယ်ဆိုင်မယ်啊ဟိုလေနေလိုက်ကြည့်လိုက်ဟာဟိုပြီးကမှဟိုဒီကိုရဲနဲ့ဟိုစိတ်ထဲမှာဟာဟိုအဆိုင်ခဲဖြစ်နေရတယ်ဟိုနုံနေရောက်ထိတ်တိုက်တွေ့ပြီးတော့ရှင်းလိုက်ဟာအဲ့ဒါအကောင်းဆုံးပဲဟာပြီးတော့ကိုရဲကတနာပါတယ်ဟာကိုရဲခင်ဗျာနေရာလည်းမကောင်းသေးတယ်အလုတ်ကလည်းပြု
တော်လေးဖျားနေတာအဲ့ဒါကြောင့်ဆိုင်မိုင်ဟုတ်နင်းလိုက်တွေ့လိုက်ပါလားဟာနော်နော်ဆိုင်မိုင်လိုက်တွေ့လိုက်ပါဟာကိုရဲ့တကယ်တော်တော်နေမကောင်းဖြစ်နေတာဟာနော်မောင်တို့လိုက်တွေ့လိုက်ပါဆိုင်မိုင်နော်အဲ့ဆိုလေမျက်နေကြလို့ရှင်ဒီလိုနဲ့ငါလိုက်ပြီးတော့သူ့တွေ့လိုက်မယ်လေဟုတ်ဆိုင်မိုင်ဟုတ်နင်းတကယ်ပြောရလားအေးဟာနေအဲ့လိုလိုက်တွေ့မယ်ဆိုတော့လေဟိုကိုရဲကမန်းတာမှာပေါ့ဟာဟဲ့ဟိုလေဘာအစစ်မှမရှိတယ်လေအောက်ခြေသိမ်းအလုတ်လုံနေတဲ့အလုတ်သမားတော်သူကအခုအဆိုးတော်ဖြစ်တော်မှသိလားဟိုနင်းတို့လေသူ့ကိုမမုန်းကြဘူးလားမုန်းလဲဘယ်တတ်နိုင်ပါလဲဟာသူ့ကုသနဲ့သူပေါ့ငါတို့ကသူ့လိုအဆိုးမှပါရမောင်းမှပါတာနေရလေစကားကိုလွယ်လွယ်မပြောနဲ့ဟာပါရမီရှိတာမရှိတာနောက်မှသိလားအဲ့ကောင်ကလေကိုကိုင်ဟန်ဘလူတွေများဖမ်းချုပ်လိုက်ရင်မသိပါဘူးဟဲ့အခုဆိုရင်လေသူ့စီးကြီးကိုထုတ်ပေးတော့မှာအေးအဲ့တော့ဟုတ်တယ်ပါပြီးတော့အခုဆိုသူ့ကိုတိန်နေတောင်ခေါ်ရတာဆိုတော့အဲ့တော့ဗောနင်းတို့ကြီးလည်းငါတွေးတယ်လို့တွေးနေမှာလားအဲ့ဒီကောင်ကရိုးမရိုးသားတာပါဟဲ့ပြီးတော့လေနင်းတို့အရေးကြီးတာတခုပြောရမသိလားตัวอ่ะเลยมวยม้าเนี่ยจะแม้อ่ะโหลิดันซาพี่อ่ะหลบผู้งาจ้าเนี่ยเอ๊ะอดินี่ตายกลงอ่ะเหรอเลยนินุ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 นี่อกုံลงเลยอะทุบเปลี่ยนมุบปลิ้นโดดไล่ดอฮ่างาเราไอ้หลูผิดไม่คันไหนวะดันซาเตี่ยวนี่แหละงาออมหยองลงมาไอ้หลูอผิดไม่คันไหนสุดิตะคู่กูก็นินุลงอ่ะมั้ยเออมารู้มาลงมาแล้วဟေးလီမွေဖျောင်းမှာလေကောင်းလို့ပြွတ်ပြွတ်နေဘာလုပ်နေရလဲ
လေ့ကျင့်ရမယ်ဆရာလေမွေးရဆိုင်မန်အတန်းအောင်မှမဟုတ်လားမမတ်နေကြည်အတန်းစားလေဘာနေကြည်ဝင်းထဲအတန်းစားဟုတ်လားနေစမ်းပါဦးနေ့ကိုဘသူကဘလို့များတတ်မှတ်ပေးလိုက်တာလဲဟမ်ငါမေးပါဦးမယ်နေ့ကိုဘသူကလာစားပေးတာဟမ်အနိမူရခင်အေးအဲ့ဒါဆိုရင်နင်အခုလိုဂလန်ကဆန်လုပ်နေရတယ်ကိုငါမမတ်မဟုတ်ရောမပြောခင်ဝင်လေးချင်ကဲကဲအားလုံးခဏနေဦးတစ်ခေါက်ပြန်ကားမယ်နော်အဘီကြားကားမယ်နော hello ရဲစမ်းဟမ်ဘယ်လိုဖြစ်သွားလဲခုနလေးကျင့်နေတော့အကောင်းလေပြောလေဩဆရာလည်း move မှမဝင်တာတွဲမကကျင်တဲ့သူနဲ့အတင်းတွဲကတာခိုင်းမှာတော့အကောင်းဆုံးပဲလုပ်နိုင်မှာပါ move မဝင်ဘူးဟုတ်လားအေးအဲ့ဆိုရင်လေကုမ္ပဏီဘက်ကနေပြီးတော့လစာပေးဖို့ move မဝင်လို့ညီတို့အခုလိုလုပ်နေတာတွေကိုဖိုင်ဂျီအနေနဲ့လစာရီအကုန်ဖြတ်လိုက်မယ်ဆိုရင်ရောဟာဒါတော့မဖြစ်မလဲဆရာရေဟေးအဲ့လိုဆိုရင်ငါမင်းတို့ပြောမယ်ဘဝဆိုတာမှန်တစ်ချက်လိုပဲနော်ဒီမှန်တွေ့လားမင်းတို့ပြုံးပြရယ်ဆိုရင် तू ကပြန်ပြုံးပြမှာပဲမင်းတို့မဲ့ပြရယ်ဆိုရင်လဲ तू ကပြန်မဲ့ပြမှာပဲအပေါ်စားစိတ်ဓာတ်တွေနဲ့အောင်မြင်ကြည့်ဝဖို့ဘယ်တော့မှမကြိုးစားနဲ့ကြားလားပြန်ကားမယ်မင်းသမီးပဲကွာဟန်ကြတာပဲဘာမှမလုပ်ပါဘူးရှိရတာကုန်ပေးတယ်ကျွန်မကဘာမှမပါပါဘူးရှင်ကြည့်ပါမင်းလေးငါတို့ကလူခံနေတာမဟုတ်ဘူးအေးကောင်းကောင်းမွန်မွန်တောင်းလို့ပေးရင်ပေးတော့အေးမပေးမိပါဖြစ်သွားမလားဆိုတာသိလားကျွန်မကတကယ်ဘာမှမပါပါဘူးရှင်ကျွန်မကတကယ်ဘာမှမပါပါဘူးရှင်ကျွန်မကခုပြပါအောင်နော်ဟေးဟေးဟေးရောတောင်းပေးပြီးတော့ငါတို့ကယူရမို့ဟုတ်အကိုတို့ရဲ့နေကြီးမိဘအောင်လုပ်ကြည့်နေရတဲ့သူပါအခုရပိုင်းနေကြီးမှလည်းလေဘာလို့မှမရှိဘူးကားလည်းမရှိတော့ပတ်စံလည်းညီမစားမရှိပါဘူးရှင်နေကြီးကိုတနာမှနော်ဒီကားတော့မှလေအချွတ်နဲ့တင်းခံရတော့မှနေကြီးမှဘာမှမပါပါဘူးရှင်နေကြီးကိုတနာမှနော်ကုန်နော်အားရေဟုတ်နားမလဲကွာဟေ့ရဒီမင်းသမီးကတော်တော်မူရမှာများတာပဲဟေ့ကြောက်ရွာလူကွာလူကွာဘာပဲပါရဲဟာရဲလာတို့နေပါလားမဖြစ်ပါဘူးစိတ်ကတော့ဖြစ်မယ်နော်ဆင်စိတ်ကတော့ရအောင်ရတယ်မင်းမင်းကြီးပြန်လိုက်ပါအနေနဲ့တော့မဟုတ်တာပဲရဲလာပါရဲမျက်နှာမတို့ရဲရဲများနေလာပါရဲတော့ရအောင်နော်စိတ်ကတော့ရအောင်တို့ပြန်လာနေဦးမယ်လာလာလာအရှင်နာပြီးပါရဲ့ငါဒီနေ့ကလေ့ကျင့်နည်းနည်းနောက်ကြပါကြားပါတယ်ဟာနင်းနဲ့ကိုရဲနဲ့အတွက်ပဲပြဿနာမရှိ
အမလေးနော်အခုချိန်ထိလေသူများတကားတွေအကောက်ကြံဖို့အတွက်လိုက်ချောင်းရဲ့သူကရှိသေးတယ်။အောင်မအောင်မဟဲ့နေမတော့ပြောရလဲ။အကောက်ကြံတက်တဲ့သူကိုပြောရလဲ။စကားပြောတာကြိတ်ပြောကြနော်။လာပြီးမန်တက်မနေကြနဲ့။မျက်နှာသာပေးတိုင်းလေရွှေရေးပကံတက်တွေလုံမနေကြနဲ့။နင်တို့လည်းလေတနေ့ဘယ်အချိန်ပြိုလဲမလဲဆိုတော့စောင့်ကြည့်နေကြ။နင်ကဘာကိုပြောချင်တာလဲမိကျန်။နင်မှအုံနောက်ရှင်ဆွလာတတ်မှာပေါ့ဟဲ့။ငါလည်းနေ့တစ်ခုလောက်တော့ကြိုပြီးတော့တတိပေးထားလိုက်အောင်မယ်။ငါတို့ရဲ့မြန်မာစကားမှာသူများမကောင်းကြံကို့မှာဘေးရန်ချီရဲ့ငငငယ်လေးရဲ့အသင်ဘူးတယ်မလား။မိနေမှာဆိုလို့ပြောပြရအောင်နော်။သွားလိုက်အောင်။အမေလား။သွားမယ်။သွားလိုက်အောင်မယ်တခြား။မွေကိုပေါင်းသွားလိုက်အောင်မယ်နော်တော့ပါသာတော်သွားတယ်တက်ကနိုင်ပိုင်နဲ့လိုက်ပို့ပေးရမလားတော်တော်တော်ကိုမောင်သားရေနော်တာညင်တော်ကဖညက်ခဲနေလောင်ထားတဲ့ကျုပ်နဲ့မနေကြီးဟိုကျွန်တော်ကြောက်မနေကြီးလှုပ်ရှုပ်သွားတယ်တောင်းမှန်ပါတယ်အားလဲနာပါဗျာအော်မဟုတ်တာပဲရဲရဲနေကြီးရပြန်ပြီးတော့အားနာမှာပါရဲခရူတန်ရာနေကြီးကြောက်မှလားဟင်းဒါရဲရင်ပေါ့ဒါလေးအိမ်နေဝင်ရအော်နေပါစီမနေကြီးရပါတယ်ဟိုကျွန်တော်ဝင်လိုက်လို့ရပါတယ်မနေကြီးအော်ရဲစက်ကားကြီးရလဲကွာသစိမ်းဆန်လိုက်တာဘာလဲနေကြီးကိုအိမ်ထဲဝင်မလဲစီချင်လို့လားမရဘူးလဲမှာပဲမရဘူးလားပါပါလိုက်ဖို့မယ်လာဖြည်းဖြည်းချက်ဒါမန်နေဂျီကားမလားအေးဟာဟုတ်တယ်ဟုတ်ဒါနဲ့ဘုကဘလို့လို့အိမ်ကိုရောက်နေတာလဲငါလည်းဘလို့တိမာလဲဒီနားမှာနားလို့ရှိရဆိုးနေပြီခင်ဗျာနော်ဒီပါဒီမှာရှိတယ်မန်နေဂျီမန်နေဂျီဒီလောက်ဆိုရင်တော့နင်တို့ပြောသလိုမျိုးငါအထင်မြင်နေလွဲမှားပြီးပြောနေရဆိုရင်ကိစ္စမဟုတ်တော့ပါဘူးနော်ဖတ်ပါဟုတ်အနားမှာအနီးကဆောက်ရှောက်မဲ့သူနာပြူတောင်ခေါ်ထားတယ်ဆိုတော့အချိန်နဲ့တော်တော်ဆိုးမှာပေါ့နော်ဆမ်းမန်ကိုကြည့်ရတာညီကြီးတို့ညရဲ့အချင်းကြီးတွေ့သွားလို့တော်တော်စိတ်ထိပ်ပေါ်နေတယ်တူပါတယ်ဟောညီကြီးကိုခွန်လို့ပါနော်ရေนี่ที่ต้อไล่ป่าวมั้ยอ๋อเย่อ๋อจําไมค์อยู่ใส่เนาะใส่มั้ยซ้ําแล้วกูชิชิมามั้ยเนาะซ้ําตองซ้ํามาสินจินสินเล็ดเนี่ยเล็งญาพี่เปียวสกาดิหน้าถามหมดอะเฉยไม่ใช่อูဆိုင်မိုင်ဘာလို့တခါမှအကူရှင်းပြတော့နားမထောင်ခဲ့ရတာလဲကွာအပြောထက်အလုပ်ကပိုအရေးကြီးတယ်လေအကူရဲ့မဟုတ်ဘူးဆိုင်မိုင်မားလေဆိုင်မိုင်ထင်ရမြင်ရတွေကိုစွတ်စွဲနေတာဆိုင်မိုင်ရဲ့ဟာအဲ့ဒါဆိုင်မိုင်စိတ်ကူးရင်ပြီးရှောက်ပြောနေလို့ကိုယ်ဆိုလို့ကျင်တာလားခုနဆိုင်မိုင်မြင်ခဲ့ရတာတရားရောလေးစဲပြီးရှောက်ပြောနေလို့ထင်လို့လားမဟုတ်သေးပါဘူးဆိုင်မိုင်ရဲ့ဆိုင်မိုင်မြင်တာတွေကမဟုတ်ပါဘူးကွာဟိုအကိုနဲ့တော်ပါတော့ရှင်ပြောတဲ့စကားတွေကျမနားထောင်လို့အတွက်အင်အားမရှိတော့တော်ပြီဆိုင်မိုင်ဆိုင်မိုင်ပြောလေဟာအဲ့လိုလုံးမရအောင်လေကိုရဲ့အချင်းတွေတော့ပိုဆိုးသွားလိုက်မယ်နော်ပြန်ကောင်းလာဖို့လည်းမရှိဘူးလေဟာကိုရဲ့အဲ့လိုပြောလို့မရအောင်လေကွာ
မင်းတို့တယောက်ကအချင်းကြီးကိုဒီတိုင်းမမြအဆုံးတက်မှာလားဟမ်ကိုရဲ့ဟာတို့လှုပ်ပေးလိုက်တော့မယ်ဟာကိုရဲ့ဟမ်လည်းဘာဆက်မပြောနိုင်တော့ပါဒုက္ခပါပဲဟာဘလို့လဲဆိုင်မိုင်ငါဘက်ကတော့ရဲကိုဘလို့နီးနဲ့မှလက်လွတ်ဆုံးရှုံးခံနိုင်ဦးနော်အဲ့တော့နင်ဘာဆက်လုပ်မလဲဆိုတာပဲကိုဘာသာကိုစဉ်းစားတာโอเคဘဒူမာလည်းမရှိကြတော့ဘူးအခုဘာလဲဆိုင်မယ်သစ္စာဘဝရဲ့ဆိုင်မယ်ဘဝရဲ့ရောနာပဲတာရူပါကွယ်တာရူပါတာရူပါငါမြည်လေးတော်လန်တာလို့လာလန်းဖြောက်ပါစေအနည်းကင်းပါစေပေးတဲ့ဆုံးနဲ့ပြေးပါစေပွားဖို့ရဲ့ချက်ချက်လေးဒီမနက်ကားနဲ့တူတူရန်ကုန်သွားရမယ်နော်အနည်းကင်းကယူဆိုင်သွားနော်မင်းพ่อผู้เย่บาลุโหเนี่ยแหละตั้วแม่หลูนอกสั่นเตียนเอาลุ่มนี่เปลี่ยนมาดิหุบป่าวไอ้หลูหลุดออกไม่หุบป่าวพ่อผู้นี่เลยเลยใส่ใหม่ชาวตัวโหลเลยพ่อผู้ดุ๊กตาไม่สมตัวชาวไปชามาพ่อผู้เย่ชิชิเลยရန်ကုန်ရောက်ရင်စိုင်းမိုက်ကိုမတွေ့တွေ့အောင်ရှာပြီးတော့ဘွားဘူးစီကိုခေါ်လာခဲ့မယ်နော်နာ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 စကောသွားတော့မယ်ဆိုတော့ရန်ကုန်မှာအရင်ပြောရတော့နော်ဘိုးရောင်ရင်လေသူငယ်လေးနဲ့လည်းတွေ့ရမယ်ဟာအိုးရန်ကုန်ရောက်ဘာလို့ရမှာလဲနာတန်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 你真的的嘎你喜欢探了摸来的。啦啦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 啦慢点喏开始开始再来讲 5, 6, 7, go 1, 2, 3, and 4 5, 6, 7, and 8
1 2 3 4 5 6 7 8 1 2 3 4 Oh, Neji. ဘယ်ကနေဘလို့မျက်စိလေးလမ်းမပြီးဒီလိုရောက်လာလဲနေကြီးရဲ့မနေ့ပြန်ရှိုးဝတ်ရှိရလေကိုချင်မီရှိုးဝတ်မှာပြည့်သက်တွေကိုအကောင်းဆုံးဖြည့်ပြဖို့အတွက်နေကြီးရဟာဆက်ကောင်းကောင်းကျင်ထားမှာပေါ့ဒါမှလည်းလာကြည့်ရပြည့်သက်တွေကိုနေကြီးကလေးစားရမှာပေါ့မဟုတ်ဘူးလားအဲ့ကြောင့်နေကြီးဒီနေ့ဒီမှာအကတိုက်မယ်ပြေးတက်တဲ့အတွက်အကောင်းဆုံးဆိုတာတွေပဲပေးချင်တယ်မင်းရဲ့စိတ်တက်ကိုတော့လေးစားပါတယ်ဒါပေမဲ့မနှက်ဖန်ရှိုးပွဲအခုမှလေးချင်မှုသတိရတာတော့စောမနေဘူးလားအန်ဒီကိုကြည့်ရတာနေကြည့်ကိုရဟဆယ်မတိုက်စိတ်ချင်ဦးနဲ့တူတယ်အဲ့ဆိုလည်းကိစ္စမရှိပါဘူးရတယ်လေနေကြည့်နေ့ရဟဆယ်မတိုက်ရဘူးဆိုရင်မနှက်ဖန်ပွဲမှာဖြစ်လာမယ့်အကျိုးဆက်တွေအားလုံးนี่จิตาวินมีอูเนาะแกๆจิมี่มารู้เนี่ยอสูรเมนทมิลีเล่เจ่มพอด้วยค้านเนี่ยคณะเราเผ่ไปไล่ไปอ๋อโอเคครับดรเมนทมิลีใส่ซูนี่มาเพียงชูเว่มาขัดตุ่ยเนี่ยอันดิมึงยังแย่อย่างย่องเลยบายရှင်อ๋อเฮ้อันดิยงมานะขอว่ะล่ะโอเคครับมนัดผ่านจ้ะเนาะอกางซงลุกหน่อยมั้ยล่ะပြောလဲမှာမမပြောတော့ဒီကုမ္ပဏီကိုနာမည်ပြန်အောင်လုပ်မှာဆိုအဲ့ဒါဘာဖြစ်လို့အကောင်းဆုံးဖြစ်ရာဆယ်လာလေးချင်တယ်လဲမိမွေเน่อ้องหนาวติติลิเนี่ยชอบซินซ้ามนี่แหละเนาะฮะอสีอสิทธิ์นี่เมียๆจ้วยจินมีส่วนเอ้ออีเปียอมีนี่ก็จ้วยย่ะบ่เนี่ยน้ําเลยว่ะแกล่ะงากระไดมั้ยฮะบ่ายีจิกิซาชิลุดีสิไล่ล่ะแหละอ๋อบ่ายังบ่พอดิเป้จုံยินเนี่ยวินล่ะดันเนี่ยกายังบ่ตื่อအားရှိရလေကျွန်တော်ဒီမှာပါအငယ်ကဟုတ်ရဲ့အငယ်အေးကျွန်တော်အခုလေးကိုမင်းနဲ့ဖုန်းပြောနေတာဒီကောင်းကြီးနောက်လာပြန်လာတော့မှဆိုဟေး तू တယ်လီဖုန်းနဲ့ဒီမဲ့မင်းကိုပြောတာအဲ့ဒါဆိုရင်တော့ဒီကောင်းကြီးအငယ်ကို surprise လုပ်မှုနဲ့တူတယ်အဲ့ဒါဆိုတော့ပဲကွာကိုလည်းနိုင်ငံသားထွက်ရင်တူလာမဲ့ချိန်ကျရင် surprise ပြန်လုပ်လိုက်အောင်အဲ့လိုတော့မလုပ်ပါနဲ့အငယ်ကျွန်တော်စနေမှန်းတီးသွားရင်ဒီကောင်းကြီးကျွန်တော်ပြန်လာရင်တတ်မှာမင်းနဲ့ရောပြန်လာတော့ကောင်းတာပေါ့အကူအကျမ်းမရေမကောင်းတော့အနီးကပ်စောင့်ရှောက်ခွင့်ရရလေ။ဘယ်တော့လဲမှမလဲ။အဲ့ဒါတော့ဟုတ်တယ်အငယ်။အတုံးမကြတဲ့သူတွေကိုအငယ်အားကိုးနေဆောင်မလို့တော့ဘော။ဟိုရဲသူရလေလေအငယ်ကိုဂရုစိုက်တာတစ်ခါမှမတွေ့ဘူးနော်။အငယ်ပြောတော့အငယ်တူဆို။အဲ့လိုပဲပြောလို့မရဘူးကွာ။မောင်ရဲစီရဲ့ကြီးစုကအငတ်ကောင်ကအများကြီးရှိတယ်။အဲ့ဒါမောင်ကောင်ရံမတွေ့ဘူးလို့ဖြစ်နေမယ်။ဒါကတော့အငယ်အငယ်ကပတ်စံချမ်းသာရဲ့လေ။အဲ့တော့အငဲအကျိုးကိုလိုလားလို့ဖြစ်မှာပေါ့အကေ။ဟုတ်။ဒါနဲ့ဒီချက်ပိုင်းတည်းမောင်ရဲသွေးလည်းမတွေ့ပါလား။အော်။အော်။ဒါရဲသွေးအလုပ်ထုတ်လိုက်ပြီမမီ။ဟင်။ဒီကိစ္စရင်မမီလည်းမသိရပါလား။လို့ဖြစ်တာ။မမီရလေဗျာ။အောက်ခြေဝန်ထမ်းတယောက်အလုပ်ထုတ်လိုက်တဲ့ဟာကိုအဲ့လောက်ဒီပုံကြီးချဲ့မနေပါနဲ့။ဘာမှအရေးကြီးရလည်းမဟုတ်ဘူး။စကားကိုလက်လွတ်စပယ်မပြောစားနဲ့သား။ဝန်ထမ်းတွေကိုထုတ်ချင်တိုင်းထုတ်လို့ရမလား။ဒါအလုတ်ရှင်နေရဲ့လူသားဆန်နဲ့ကျင့်ဝတ်ပဲကဲဟုတ်ပြီအင်္ဂလိပ်သွားဆက်ရှိတယ်လို့သွားလိုက်ပါနော်ဟုတ်ကဲ့ဟိုအားနာလားလိုက်ဖို့ပဲမရတယ်ဟုတ်ရလားဟိုရတကယ်ကိုတောင်းပန်ပါတယ်ဘောင်ရဲသေးကိုအလုတ်ထုတ်လိုက်တာတကယ်ကိုမသိလို့ပါအော်ဘောင်ကမ်းမှာလည်းရွေးသေးဘူးလှုပ်ထုတ်တာသူလှုပ်ထုတ်ရမယ်အကြောင်းရင်းရှိလို့နေမှာပေါ့အဲ့ဒါတော့ကိုလားလေလေဒါမဲ့မဟူရစိတ်ပူတာမောင်ရဲတဲ့ကယိုးလွန်းနေလေမယိုးလဲဆိုအဲ့ဒါမှမဟုတ်တာသူယိုးတန်းဖို့ပြည့်ဘယ်နေရာမှာဖြစ်သူအဆင်ပြေမျိုးဆိုကွက်ယုံကြည်တယ်အဲ့ဆိုသူဘာလုပ်နေလဲဆိုသူရအောင်သူတကယ်ချင်းတယောက်ယောက်ကိုမေးလိုက်ရင်တော့သိမယ်ဟုတ်တာပေါ့ဟုတ်တာ
ေးမောင်လောင်းဟုတ်ကဲ့ဟိုမေးစရာလေးရှိလို့ဟုတ်ကဲ့ပါဟိုမောင်ရဲ့တို့ရအခုဘာတွေလုပ်နေလဲကိုရဲလားကိုရဲကအဆုံလုပ်ပါတယ်ဗျာဟောဘာတွေလုပ်တာရောဟိုအဆုံဆိုတာကလေဟိုအလုပ်အကုန်လုံးအဲ့ဒါကိုလုပ်တယ်လို့ပြောတာပါဟိုတန်ရှင်းလာခေါ်လို့ရှိရင်လည်း तू ကတန်ရှင်းလိုက်လို့လိုက်တာပဲဟိုမြောင်းလာပေါ်လို့ခေါ်လို့ရှိရင်လည်း तू ကမြောင်းလိုက်ပေါ်လိုက်တာပဲရုပ်ဆာဆုံးဗျာဟိုအိမ်သာကျွန်းတူဖို့လာခွင်တော့ तू ကအိမ်သာကျွန်းလိုက်တူးတယ်ဗျာထုံးမြေမရေးသေးဘူးငါစီအမြန်လွတ်ပစ်လိုက်ပါအော်ဟုတ်ကဲ့အင်ကဲကျွန်တော်လွတ်လိုက်ပါမယ်ဟိုဒါပေမဲ့အင်ကဲရှီကို तू လာမလာတော့ကျွန်တော်လည်းတေချာမသိဘူးဗျာအဲ့လိုလဲဆိုတော့ဟိုအကက်ရှိကအကူကြီးလို့ဟိုကအားနာနေတာဗျ။ရပါတယ်မြင်ပြတာပြောရမှာနော်။ဟုတ်ကဲ့ပါဟုတ်။အဲ့ဆိုကျွန်တော်ကိုပြောင်းပါဗျာ။လက်ဆက်ရှိရလား။ဟုတ်ဟုတ်ဟုတ်။ဟုတ်။ကိုလည်းပြန်အောင်မယ်။အော်ဟုတ်ကဲ့။ဟုတ်ဟုတ်ဟုတ်။ဟယ်လို။အဲ့ကိုစတီဗင်ကျွန်တော်အကူကြီးတောင်းတာတဲ့ကိစ္စအဆင်ပြေသွားပြီလား။ကောင်းပြီလေဒါဆိုလို့ရှိရင်မနေ့ကကျွန်တော်စီကိုပို့ကမ်းလိုက်ပါโอเคဗျာကျေးဇူးတင်ပါတယ်တာမောင်ရဲသူ့ရောအလုပ်ထုတ်လိုက်တဲ့ကိစ္စမမီလုံးဝနားမလဲဘူးမောင်မီရလေဗျာအဲ့ကိစ္စတွေကပြီးသွားပါပြီတောက်ထပ်ပြီးမပြောပါနဲ့တော့မမီကဒါတောင်းဆိုတာပါဟာမင်းလောက်ရတရားမှန်မှမမှန်တာမမီကပြောစရာရှိတာပြောရမှာပဲဒီကုမ္ပဏီမှာမမီနဲ့သားနဲ့သားအမိချင်းဆိုပေမဲ့မမီကိုတထေးတယောက်အနေနဲ့တော့လေးစားသမှုပြုပါသားမမီသားကလည်းကုမ္ပဏီရဲ့ကောင်းကျိုးအတွက်ကိုပဲစဉ်းစားပြီးတော့လှုပ်လိုက်တာပါမမီကအခုဆိုရင်ဆိုင်းမန်ကိုစီးရီးထုတ်ပေးဖို့အတွက်တောက်လို့အလုံးစူးစမ်းနေကြပြီလေအခုလိုတက်တစ္ဆဆိုတော့တယောက်ကအချီရေးကိစ္စတွေနဲ့စိတ်တွေရှုပ်ထွေးနေမယ်ဆိုရင်ဘယ်လောက်ထိအကျိုးတရားမှုရှိနိုင်လဲဆိုတာမမီလည်းသိနေရပဲအဲ့ဒါကကာယကံရှင်ကိုယ်တိုင်ဆုံးဖြတ်ပါလိမ့်မယ်မင်းနဲ့မဆိုင်ပါဘူးဆိုင်မိုင်နဲ့မောင်ရဲ့သိကိစ္စမမီကိုယ်တိုင်ပဲမေးကြည့်တော့မယ်ရှန်ကုံမျိုးကြီးရောလဲစိတ်ပျက်စရာကြီးကားရရောလူရောရှုပ်ရှက်ခန့်နေတာငါမို့ပေါ့ဘယ်သွားမလို့လဲကားအားရဟုတ်ဟိုရှင်းရပေတော့သွားမှာလေဟာမင်းပြောမှငါလိုက်ပို့လို့ရမှာပေါ့ဟိုရှင်းပြောမှာမဟုတ်လားဘာကြောင့်များလဲမင်းပြောမှငါလိုက်ပို့ရမှာဒုက္ခပဲသွားမှာလေဒီဟောဟိုကနိုင်နိုင်ပါရဲ့ဘုကိုနိုင်နိုင်ပါပဲနားလေဟိုစိတ်ယုံနေရှိရဲ့ဘယ်လိုတော့ပြောတာလဲသူက6000 6000တော့ကြာတယ်ဟာပါပါချောက်ထောင်မလင်းရဲ့ဟမ်ရုပ်ကောင်နှခမ်းမွေးနဲ့ငခုယုံနဲ့ဟမ်ချစ်ချစ်ကိုအချင်းမတ်နေရလားအချင်းမတ်နေရလားချင်းမလို့ချုံလေးရွာတက်လာဆိုပြီးလူလာချင်းမတ်နေဘာ6000လဲဟင်းရုပ်ကောင်ကြောင်တော်တော်နဲ့ကျင်းတော်ကြီးကန်းရုပ်ငှားချင်းငါမငှားချင်းနေဟမ်အာမျိုးကြီးသားငခုကောင်ကငါကတ်ချသွားလိုက်သေးတယ်မလင်းမငှားဝဲမငှားဘူးဒါပြီးတော့ဘလို့လဲတချင်းလေးရတော်တော်ကောင်းတာပဲဆမ်းမိုင်လေးစာသားလေးဖတ်တာနေတော်တော်ကြိုက်နေပြီဒီတချင်းကဆမ်းမိုင်ဘွားကြောင့်ရေးထားတယ်လို့ပဲနောက်3ရက်လောက်နေတော့ဒီမူခွေထွက်လာလိမ့်မယ်အရင်ဆုံးကြည့်ပြီးကိုယ့်ဘာသာလေ့ကျင့်ထားလိုက်လေဟုတ်မင်းယူလာခဲ့မယ်ဆိုရင်တချင်းရောဟုတ်အဲ့ဒါမရှိတော့ဘလို့ဖြစ်တာလဲဟိုမောင်ရဲသူရဆက်ရည်ပြီးမှဆိုဟိုမင်းတို့အခြေအနေရောကောင်းရဲ့လားအခြေအနေကဟိုဆမ်းမိုင်တို့ကတိတ်တော့မတွေ့ဖြစ်ကြဘူးဟိုဆမ်းမိုင်ကလည်းအလုပ်တက်ကိုပဲအချိန်ပေးထားတော့လေတူတက်အချိန်မရှိဖြစ်သွားလို့ပါဟိုတခြားအကြောင်းအရာတွေရောရှိနေသေးလို့လားတခြားအကြောင်းအရာတော့မရှိပါဘူးအင်းပါလေဟုတ်။အဲလေအလုတ်ကိုပဲအာယုံဆိုင်ပြီးကြိုးစားနေရဆိုတာသိရတော့အန်တီဝမ်းတာပါတယ်။ဘာပဲဖြစ်ဖြစ်အခွင့်အရေးကို
အပြေဝအကျိုးရှိရှိအထုံချပြီးစူးစမ်းပါလို့အန်တီစိတ်မပြတ်ချင်နော်ဟုတ်ကဲ့သိချပါအန်တီအန်တီလောက်ဆရာရှိရတော့လောက်လာไปแล้วเลยตื่นดาเจ้าเล่ยจางกงเนี่ยล้าด่าเลยยัวไล่ๆถ่าหนองปูซู้ดิแกก็เลยจ้างไล่ด่ากูนี่เล็ดดีหนองล่ะตะเกเป้อส่องชื่อได้บ่ฉะไปบ่สู้เบญนาล่ะฉะไปมันบ่ได้ชิชุบขนาดนี้บ่อ๋ออส่องอ่ะตะตะฉะออกมั้ยค่ะဒီဘက်တွေလာဆောင်ရှိဟဲ့နေလူတက်လောက်လာမမြင်ဘူးလားဟဲ့ဟမ်နေရပဲပြောရတယ်ရှိသေးတယ် sorry เนาะဒီမှာအဆောင်နေလိုက်ကြည့်ရင်လည်းညောင်းပါလို့အေးအဲ့ဒါဆိုလို့ရှိရင်နင်သိအောင်တော့ငါတခုပြောမယ်သိလားဒါတော့မဟုတ်ဘူးဒါရန်ကုန်ကားကြီးလည်းပေါ်တယ်သိလားတိုက်လို့ရှိရင်ပေတတ်တယ်မပါပေါ်သွားမယ်ရင်းပြခတ်တာดูเหมี่ยลากัดฉะตัวไล่ตาตะคาเรฉ่ามาประสัดตานองโซดีเลยเลยฮะกูเนี่ยฮะเฮ้ยฮะไม่จังงอมสิอ่ะกัวไม่อ่ะไม่รู้กังอูเนาะฮะลาจับมาเลยลาจับมาเจอตะเงินมาแต่กูตัดเต็งเนาะเอ้ยแม่มาอูเนี่ยมาผิดเนี่ยแหละจิ๋วအဲ့တော့ကျွန်တော်ရိုက်တာလေဗျာကိုကိုလည်းလေကိုတက်တဲ့နေလို့လောက်ပါအောင်ကြည့်တော့ဟဲ့တော့ပါအောင်ပြောပါအောင်ငွေမောင်နေရာလေးပေါက်တက်ကြရလုံးတဲ့နေရာမှာနှစ်ယောက်မရှိဘူးရဲသေးရဘာကိစ္စသူ့ကိုသူတက်တည်ရမှာလေဟဲ့ခါမိုးမှာသူ့တစ်ချက်တန်ပြုတ်နေလို့ငါတက်ပြင်ခိုင်းတာဟဲ့ငွေမောင်ရဲ့ဟောအဲ့လိုလားအဲ့လိုပေါ့အဲ့ဒါသိမှာမသိလားလုံးလိုက်ရင်ပေါက်တက်ကြရလေကြီးပဲကိုရဲ့ဟိုနေတိုင်ရိုက်ပြီးလို့ရှင်အမေကိုပြောကြရှိရဲကွာအကိုစင်းရအောင်ဟောဆိုင်းမန်ကြောင်းဆိုတော့ငါမချားချင်တော့ဘူးကွာဩမင်းရတယ်ကွာဈေးကင်လိုက်တာစင်းမသာစင်းကြကြမှာငါအိမ်ထဲကဆောင်နေမယ်ဟုတ်ပြီလားနော်ကိုရဲမင်းပြောတော့မကြားချင်ဘူးဆိုဆိုင်းမန်ကြောင်းပါလားမပြောပါတော့ကွာမကြားချင်အာငါနောက်တာပါကွာမင်းကလေကိုရဲဒီနေ့လေရုံဦးငင်းချမ်းကြောင်းလာသွားတယ်ကွာဟုတ်လားဟုတ်တယ်ဟိုဟွာမင်းအလုပ်ထုတ်ခံရတဲ့အကြောင်းလဲတိသွားမှုရတယ်ပြီးတော့လေအဲ့ဒီမူဝါခင်ရလက်လေမင်းကိုမေးမေးနေတယ်ကွာကိုရဲမင်းလေဥငင်းချမ်းကြောင်သွားတွေ့လိုက်ပါလားဟိုငါစဉ်းစားလိုက်မှာကွာမင်းပြောချင်တာဒါပဲမလားအော်ကိုရဲဟိုဟိုလေဟိုမနေ့ပြန်ကြလို့ရှင်ရှိုးဝဲရှိတယ်ကွာငါတော့ကွာမင်းကိုရှိုးဝဲကိုသွားတဲ့နယ်လို့ငါထင်တယ်ကလေးလေးဒါဟဲ့ဆောင်ရှင်တို့ရေဆောင်ရှင်တို့ဟာကြည့်လာဘာကိစ္စရှိလို့လဲဟုတ်ကွာအဆောင်လေးငားခြင်းလို့ပါရှင်ဘသူငားမှာလဲအော်ချစ်ချစ်ငားမှာလေချစ်ချစ်ဆိုတာဩကြည့်တော့ရေတမနေ့စာရေးပလူရင်ပုတ်သူလို့ပဲနော်တကယ်လက်ပေါက်ကတ်လိုက်တာချစ်ချစ်ဆိုတာကျမကိုကျမပြောတာကျမနာမည်ကချစ်ထွေးနော်နာမည်အတူကောက်ကချစ်ချစ်လို့ခေါ်တယ်ဒါဟာအမျိုးသမီးသေးတာဆောင်းကွယ်ဟဲ့သိတယ်လေသိတယ်အခါလေဆောင်းဖတ်တဲ့လူကြာနေရတယ်ရှေ့မှာဆိုင်းမုတ်တွေ့လို့ဝင်လာတာမျိုးသားတော့ဆိုကျမငွေမှု
လေလာပြီးတော့အမေမင်းကိုကြည့်ရတာဟမ်ကြည့်တော့မိမကျင်းစင်းတော့ဘလို့ကြည့်နေကြည့်လိုက်တာလဲတကယ်မျိုးဝလူတွေညာတော့ဟွန်းလူမူရေးတဲလဲခေါင်းမကြတယ်ကဲငှားမလားမငှားဘူးလားမငှားခြင်းလဲနေသွားမယ်ကြည့်လေဟိုကဘလို့ခိုင်းမှမသိဟဲ့ပါရီးတာလဲတကယ်ပါကျိုးဝမယ်ရိုက်ချပလိုက်ရောဟွန်းတာပြီးတော့သွားနဲ့ဆောင်နေပုံစံလေးဇီယောတကယ်ကွာအရေယောအလူတွေလူလူချင်းကိုခွဲခြားဆက်ဆံနေလဲကြာတကယ်ပါအပြောမပြောချင်းဒီပေါင်းဒီနောက်မှာအဆောင်ပဲနောက်ရှာမယ်အမျိုးသားအဆောင်ငားရရှိပြီဆိုပါလားကြည့်လိုက်အောင်မယ်ဒီတူကတော့ပငယ်နဲ့တွေ့ပြီ။ညာထူတာဒီဘက်သွားလိုက်ဦး။အဆိုင်မှာဆမ်းမယုံသွားတော့မို့လားဟုတ်ကဲ့အဆိုရင်ကိုနဲ့တူလိုက်ခဲ့ပါလားကိုလည်းယုံသွားမို့ပဲကိုကရန်ကဒီနေ့ကျတော့စောကြီးပါလားအရေးကြီးလုံးဝမဲလို့ဆရာရှိနေလို့ပါတောင်းပစ္စည်းတွေချစင်နော်ကိုကရန်ကြီးလားကရန်ဟုတ်ကရန်မရောက်သေးဘူးဘာဖြစ်လို့လဲကိုစတီဗန်ကျွန်တော်ဒီမိုခွေပေးကမ်းလိုက်တယ်ကိုစတီဗန်ကဟိုဒီမိုခွေပေးကမ်းလိုက်တာဟုတ်ကောင်းပြီလေဟိုကရန်လာပေးလိုက်ပြီနော်ဟုတ်ကောင်းပြီပုံကောင်းပါပြီအဲ့ဒါဘာများလဲကိုချင်ပြီဟိုခုနလူတယောက်ကကိုစတီဗန်ရဲ့ဒီမိုခွေပေးကမ်းလိုက်တယ်ဆိုပြီးတော့ကရန်အောင်လာပေးသွားတာဟုတ်ဟုတ်ပါတယ်ကာယံဘာဖြစ်သွားလဲမသိဘူးဆရာကိုကာယံဟဲ့ကဘာဖြစ်လို့လဲဟောဘာမှမဖြစ်ပါဘူးဆရာဟင်ဟိုဟိုကျွန်တော်တငယ်ချင်းကလေဟိုရှိုးဘက်တစ်ခါမှမကြည့်ဘူးလို့တဲ့အဲ့ဒါကျွန်တော်တို့နဲ့လိုက်လို့ရလားဆရာဝိုင်းကူလုပ်ပေးမယ်ဆိုရင်တော့ခေါ်ခဲ့လေဟာစိတ်ကြပါဆရာရဲ့ဒီကောင်ဝိုင်းကူလုပ်ပေးမှာတကယ်ပြီးတော့အဲ့ဒါလည်းကောက်ဝတ်တက်ကြတော့တက်ကဲဆိုင်မယ်လဲတော့ဟုတ်ကဲ့ဆရာဒီမှာနေကြီးကဒီစပတ်မှာလာပြီးတော့အနှိတ်ခံလေးရှိပါတယ်။အနှိတ်ခံကြီးကနေကြီးတွတ်တော့စိတ်ရောပုံပါပေါ်ပေါ်ဆန်းဆန်းစီရယ်လေ။နေကြီးရဲ့စိတ်တွေပုံပါလန်းဆန်းနေမှာနေကြီးရဲ့ပြစ်သက်တွေကိုနေကြီးကအကောင်းဆုံးနေချွတ်ဆောက်ပြနေမှာမဟုတ်ဘူးလားရှင်။ဟမ်ကမင်းသမီးကောင်းနေဗျာ။ကျေးဇူးပါနော်ဆရာအဲ့ဒါပြီးသွားပြီပေါ့။ဟောပြီးသွားပါပြီခင်ဗျာမင်းသမီး။ပြန်တော့မယ်။ဟုတ်ကဲ့ပါခင်ဗျာ။LED တွေရော lighting တွေရော sound system တွေရောအကုန်လုံးဆက်ပြီးသွားပြီခိုင်းကျွန်တော်အားလုံးစိတ်ချမယ်နော်စိတ်ချပွဲစားကန်ဒီကြမှာဘာမှမဖြစ်ချင်ဘူးတော်ရယ်ခုထိလည်းမလာသေးဘူးပွဲရစတော့ပဲခုတယောက်ကလည်းဝရိယနဲလိုက်တာတားမပြောထားဘူးလားသူမနေ့က program တစ်ခုတွားရိုက်တယ်မမကြီးကြီးရတာတော့ရိုက်ကူးရေးမပြီးသေးဘူးထင်တယ်
ဒုက္ခပါပဲငါကတော့သိချင်တယ်ဘာအရေးကြီးလဲဆိုတော့မသိဘူးလားဟိုမှာပြည်သက်တရားအများကြီးရောက်နေပြီဟိုဆင်းရပါလေခေါ့ပါပဲဘလို့လောက်ကြောင့်လဲမမဖုန်းလာတယ်ကတော့ဟယ်လိုဟာအေးအေးအေးဟုတ်ပြီဟုတ်ပြီအေးကောင်းပါပြီဒုက္ခပါပဲตาရဲ့ကျမဘလို့လောက်ကြမလဲဘာဖြစ်လို့လဲမောင်မူးလဲတော့လို့ဆေးရုံတက်နေတယ်တဲ့ဘလို့လောက်ကြမလဲဒီမှာပိရိသတ်တင်လဲရှေ့မှာအပြင်းရောက်နေပြီဟာစိတ်ညစ်တယ်ဘွေရတော့ပြက်ပြီလားမသိဒုက္ခပါပဲအိုးမမဒါဆိုပိရိသတ်တွေအတိပေးမှရတော့မှာပေါ့မမရယ်အတိပေးရတော့ဟုတ်ပါပြီဟိုအကုန်လုံးอ่ะပရိသတ်တွေအကုန်မဝိုင်းပြောနေကြမှာဗောအောက်မှာအကုန်ဝိုင်းអော်ပြီးဆဲဆုံနေကြဘလို့လုံးမလဲသူမရောက်ဘူးဆိုတာသိရင်ဟောဒုက္ခပဲသိညတဲ့ရောက်ချူထားတာဘာလို့ဘလို့လုံးကြမလဲအနီကော်ဖီရပါပြီအေးခဏလေးအနီရင်းနေတုံးလေးလို့ဒုက္ခပါပဲဟုတ်မမဆိုင်မရှိလေမမဆိုင်မအေးဆန်းမအေးဟုတ်ပြီနေကြီးရဲ့စိတ်ကပိတရစီရောက်နေပြီမဲ့နေကြီးရဲ့ခန္ဓာကိုယ်ရဘလို့မှမမရတော့ဘူးဆန်းမအဆောတော်ဖြစ်ဖို့အတွက်ဆန်းမကိုယ်လုံးဝယုံကြည်တယ်နေကြီးရဲ့နေရာမှာဘသူ့ကိုမှအစားထုတ်ဖို့မစဉ်းစားနဲ့ငါရဲ့ကုမ္ပဏီတိုက်ခါထိကြိုက်မယ်ဆိုငါနင်းငါဟန်နဲ့အစင်တင်အောင်ဖြည့်ရှင်းရမှာပဲ။ဟိုကြီးရှင်းဆိုင်ပုံစံနဲ့ကြည့်အောင်လေ။နောက်တော့ကိုဆုံးနဲ့ဘလို့ငါ1500လို့ထဲမှာလဲငါလို့ပဲထင်တာပေါ့။